ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်အထူးတကားဆင်ခြင်ခွန်အားယူဖို့ရန်အတွက်103ခုမြောက်သောစာလံအပိုင်ငယ်တင်မာနေ။အိုငါဝိညာဉ်ထတော်ဖျားကိုကောင်းကြီးပေးတော်။ငါ၏အထဲမှရှိသမျှတို့တန်ရှင်းသောနာမတော်ကိုကောင်းကြီးပေးကြတော်။အိုငါဝိညာဉ်ထတော်ဖျားကိုကောင်းကြီးပေးတော်။ကျေးဇူးတော်အပေါင်းကိုမမေ့လျော့နဲ့။ကျွန်တော်ဒီနှုတ်ကပတ်တော်မှာစာလံစရာတာဝိတ်ကသူရဲ့ဝိညာဉ်ကိုသူပြန်နှိုးဆော်ပါလေ။အိုးငါဝိညာဉ်ထတော်ဖျားကိုကောင်းကြီးပေးပါ။ तू အထဲမှာရှိသမျှတို့ဖျားရဲ့နာမကိုကောင်းကြီးပေးပါလို့သူကပြန်နှိုးဆော်ပါလေ။ဒီနေ့ဖျားကလူကိုကောင်းကြီးပေးတာပဲရှိပါတယ်။ဘလို့လို့လူကဖျားသခင်ကိုပြန်ကောင်းကြီးပေးမလဲ။မြင့်မြတ်တဲ့ဖျားကိုမတန်ရှင်းတဲ့လူကဘလို့လို့ပြန်ကောင်းကြီးပေးမလဲ။ဒီနေရာမှာထတော်ဖျားကိုကောင်းကြီးပေးလို့ဆိုတဲ့စကားလုံးအသုံးလုံးကဖျားသခင်ရဲ့ကောင်းမြတ်ခြင်းအကြောင်းကိုဖော်ပြပါဆိုတဲ့သဘောဖြစ်ပါတယ်။ဖယားရဲ့ကောင်းကြောင်းကိုပြောပါတနည်းအားဖြင့်ဖယားကိုချီးမွမ်းပါ praise the lord ဖယားသခင်ကိုချီးမွမ်းပါဆိုတဲ့အတိတ်ပဲဖြစ်ပါတယ်ဘာကြောင့်ဖယားသခင်ကိုကောင်းကြီးပေးခိုင်းလဲဘာကြောင့်ဖယားသခင်ကောင်းမြတ်ခြင်းအကြောင်းလေးကိုပြောခိုင်းတာလဲဘာကြောင့်ဖယားသခင်ကိုချီးမွမ်းခိုင်းတာလဲဆိုရင်တော့ဖယားရဲ့ကျေးဇူးပြုခြင်းတွေအတွက်ဖယားကိုချီးမွမ်းခိုင်းတာဖြစ်ပါတယ်ကျေးဇူးတော်အပေါင်းကိုမမေ့လျော့နဲ့လို့ဖော်ပြပါတယ်ဘဝတက်တာထဲမှာဖယားသခင်ပြုခဲ့တဲ့ကျေးဇူးတော်တွေကိုမမေ့ဖို့အင်ပါတန်ရေးကြည့်ပါတယ်ကျွန်တော်လူသားတွေကဘဝတတတဲ့မှာကြုံတွေ့ခဲ့ရတဲ့ဒုက္ခဆင်းရဲခြင်းခါးသီးမှုတွေပြဿနာတွေကိုအမြဲတမ်းအမှတ်ရတတ်ပါတယ်ကျွန်တော်တို့ဘဝရဲ့ဆိုးဝါးမှုတွေကိုကျွန်တော်ကအမြဲတမ်းအမှတ်ရမိနေတတ်ပါတယ်တို့ရတွင်ဘုရားသခင်ရဲ့ကျေးဇူးတော်တွေကိုတော့ကျွန်တော်တို့ကလွယ်လွယ်နဲ့မေ့ပြတ်တတ်ပါတယ်ဘုရားကျေးဇူးတော်တွေကိုကျွန်တော်တို့ကတတိမရမိပါဘူးဒါကြောင့်မို့2021မှာသင်ဘဝထဲမှာခါးသီးမှုတွေဆိုးဝါးမှုတွေပြဿနာတွေအကြောင်းကိုပဲသင်ကတတိမရပါနဲ့အဲ့ဒါတွေကိုမေ့ပလိုက်ပါသင်မမေ့ရမယ့်အရာက2021မှာဘုရားသခင်တင့်ကိုဘလို့ကြွယ်ကာခဲ့လဲဘုရားသခင်တင့်ကိုဘလို့မဆာခဲ့လဲဘုရားသခင်တင့်ကိုဘလို့ကျေးဇူးပြုခဲ့လဲဆိုတဲ့အရာကိုမမေ့လျော့ဘဲနဲ့ကျေးဇူးတော်ကိုချီးမွမ်းဖို့ဖြစ်တယ်။2021မှာဘုရားသခင်ပြုခဲ့တဲ့ကျေးဇူးတော်တွေကိုပြန်စဉ်းစားပြီးတော့ရည်ထွက်လိုက်ပါ။ကျွန်တော်2021ခုနှစ်မှာ COVID-19 ကြောင့်နိုင်ငံရေးကြောင့်စီးပွားရေးကြောင့်မိသားစုအတွင်းမှာဆိုးဝါးမှုတွေခါးသီးမှုတွေကြုံတွေ့ကောင်းကြုံတွေ့ရမှာပါ။အဲ့ဒီဆိုးဝါးမှုခါသီးမှုတွေကိုသင်မေ့ပလိုက်ပါအနာဂတ်ကိုမသိဆောင်ပါနဲ့သင်ဘဝကိုဘာမှကောင်းကျိုးမပေးဘူးဘဝရဲ့ဆိုးဝါးမှုတွေခါသီးမှုတွေကိုသိဆောင်နေသည်ပိုကောင်းတဲ့အနာဂတ်ကိုကျွန်တော်သွားလို့မရဘူးဆိုးဝါးမှုတွေကိုမေ့ပြမှသာလဲကောင်းတဲ့အရာတွေကိုကျွန်တော်ကပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ခါသီးမှုတွေကိုမေ့ပြမှသာလဲချိုမြိန်မှုတွေကိုသင်ကသုံးဆောင်နိုင်မှာဖြစ်ပါတယ်ဘလို့အခြေအနေပဲဖြစ်ဖြစ်ဘုရားသခင်ကိုချီးမွမ်းလိုက်ပါအနာဂတ်မှာဘုရားသခင်ကအကောင်းတွေကိုပဲပြင်ဆင်ထားတဲ့ဖျားရှင်ဖြစ်တယ်။ဒါကြောင့်မို့သင်က2021ကိုပြန်ကြည့်ရင်ဘုရားကျေးဇူးတော်တွေကိုမြင်တတ်ပါစေ။2021ကိုပြန်ကြည့်ရင်ခါသီးမှုတွေပြဿနာတွေကိုပဲသင်ကမြင်မလား။ဘုရားကာကွယ်တဲ့ဘုရားရဲ့မဆတဲ့ဘုရားရဲ့ကျေးဇူးတော်တွေကိုသင်မြင်မလားဆိုတာကတော့သင်ရဲ့ရွေးချယ်မှုဖြစ်ပါတယ်။သင်ဘာကိုမြင်အောင်ကြည့်မလဲ။ဘုရားကျေးဇူးတော်တွေကိုမြင်အောင်ကြည့်လိုက်ပါ။သင်မမေ့ရမှာကဘုရားကျေးဇူးတော်ပဲဖြစ်တယ်။သင်မေ့ပြရမှာကတော့ဘဝရဲ့ခါသီးမှုတွေကိုမေ့ပြလိုက်ပါ။နာကျင်မှုတွေ၊သင်ကိုဒုက္ခပေးခဲ့တဲ့လူတွေ၊သင်အားလုံးမေ့ပြလိုက်ပါ။ကျေးဇူးတော်ကိုချီးမွမ်းပြီးတော့ကျေးဇူးတော်ကိုရည်တွက်ပြီးတော့2022ကိုသင်ကဖြတ်သန်းဝင်ရောက်ဖို့ဖြစ်ပါလေ။ဒါကြောင့်မို့သင်ရဲ့ဝိညာဉ်ကိုသင်ပြန်နှိုးဆော်လိုက်ပါ။အိုးငါဝိညာဉ်ထတော်ဖျားကိုကောင်းချီးပေးလို့။ဖျားရဲ့ကောင်းမြတ်ခြင်းအကြောင်းကိုပြောပါ။ဖျားကောင်းမြတ်ခဲ့မှုတွေ၊ဖျားရဲ့ကွယ်ကမဆောက်မှုတွေ၊တနစ်တာလုံးဖျားသခင်ရဲ့လမ်းပြခဲ့မှုတွေကိုသင်ရည်တွက်ပြီးတော့ချီးမွမ်းလိုက်ပါ။ဒေါတမနဝိတုခန်းကြီး16အပိုင်ငယ်25ကနေ26ကိုကြည့်တဲ့အခါမှာသကောင်ရံချိန်မှာတဲ့ပေါလုနဲ့သီလာတို့ကဖယားသခင်ကိုဆုတောင်းပတနာပြုပြီးတဲ့အခါမှာဖယားသခင်ကိုချီးမွမ်းပြီးတော့တချင်းဆိုတယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်။အဲဒီလိုသူတို့ကတချင်းဆိုပြီးတော့ဖယားကိုဆုတောင်းပြီးတော့ချီးမွမ်းတဲ့အခါမှာတဲ့နှောင်ဖွဲ့ခြင်းကိုခံရသောသူတွေကနားထောင်ကြတယ်။ခဏချင်းမှာမြေကြီးကပြင်းစွာလှုပ်ပြီးတော့တဲ့ထောင်ချရင်လှုပ်ရှားတယ်။တကားရှိသမျှတို့ကချက်ချင်းပွင့်သွားပြီးတော့အဲ့ဒီထောင်ထဲမှာရှိတဲ့လူအပေါင်းတို့ကတဲ့နှောင်ဖွဲ့ခြင်းနဲ့လွတ်ကြတယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်။ရှင်ပေါလုနဲ့သီလာတို့ကတမလွန်အတွက်အသက်ရှင်ရာလမ်းကိုညွှန်ပြတဲ့သခင်ရှုခွတ်တော်အကြောင်းကိုဟောပြောပြီးတော့နတ်ဝင်တဲ့အမျိုးသမီးကိုနတ်ဆိုးနဲ့ထုတ်လိုက်တဲ့အခါမှာသူတို့ကိုတိုင်ကြားပြီးတဲ့အခါမှာယောမမင်းရာရှိတွေကသူတို့ကိုကြိမ်လုံးနဲ့ရိုက်ပြီးတော့ဒဏ်ရာဒဏ်ချက်တွေနဲ့ထောင်ထဲမှာလှောင်ထားလိုက်တယ်။တကယ်ဆိုရင်သူတို့ကဒံယာဒံချက်တွေနဲ့သွေးတွေနဲ့ညှိတွားနေရမယ့်အချိန်ဖြစ်ပါတယ်။ဖယားတော်လည်းမှုတော်ဆောင်ရသေးတယ်။ခရစ်တော်တော်လည်းလှုပ်ရသေးတယ်။အကျွတ်တရားလမ်းကိုရောက်ဖို့ရန်အတွက်သခင်ရှုအကြောင်းကိုလည်းဟောပြောရသေးတယ်။အခုသူတို့
ရဆက်စွာနဲ့ရိုင်းနေချင်းခံရတယ်တကယ်ဆိုရင်သူတို့ကညီတွားနေရမှာဖြစ်ပါတယ်တကယ်ဆိုရင်စိတ်ပြတ်နေရမှာဖြစ်တယ်အခြေအနေကပြောစရာမကောင်းတာသူတို့ရောက်နေတာကထောင်ထဲမှာရိုင်းနေခံထားကြောင်းတန်ရာတွေကလည်းနာကျင်နေတယ်တကယ်ဆိုရင်ညီတွားမှာပါတို့ရရွေးနဲ့တကောင်းရန်အချိန်မှာပေါ်လူနဲ့တီလာကပထနာပြုတ်ပြီးတော့ဖျားသခင်ကိုချီးမွမ်းခြင်းဆိုတဲ့အကြောင်းကိုတွေ့ရပါတယ်ဒီအကြောင်းရောက်ကြည့
ရဲ့နိုင်ငံရေးအခြေအနေ၊ကျွန်တော်ရဲ့စီးပွားရေးအခြေအနေ၊ကျွန်တော်ရဲ့မိသားစုအခြေအနေ၊ကျွန်တော်ရဲ့ရှေ့ဆက်မဲ့အနာဂတ်အခြေအနေကမှောင်မိုက်ကောင်းမှောင်မိုက်နေပါလိမ့်မယ်။တကောင်ရန်ကဲ့သို့မှောင်မိုက်ကောင်းမှောင်မိုက်နေလိမ့်မယ်။တို့ရတွင်ပေါ်လူနဲ့တိလာကဲ့သို့သင်ဖျားသခင်ကိုဆုတောင်းပတနာပြုပြီးတော့ချီးမွားလိုက်ပါ။အဲ့ဒီချီးမွားခြင်းကြောင့်နဲ့ထောင်တကားတွေပွင့်လှစ်သွားပြီးတော့ပေါ်လူနဲ့တိလာတို့ကိုခတ်ထားတဲ့တန်ကြိုးတွေကလည်းလွတ်မြောက်သွားတယ်။ထူးဆန်းတဲ့အရာကသူတို့ပဲလွတ်မြောက်သွားတာလား။မဟုတ်ပါဘူးထောင်ထဲမှာရှိတဲ့လူအပေါင်းတို့ကအဲ့နှောင်ဖွဲ့ခြင်းနဲ့လွတ်တယ်လို့တမချန်းစာမှာတွေ့ရပါတယ်ချီးမွမ်းတာကပေါ်လူနဲ့တီလာနှောင်ဖွဲ့ခြင်းနဲ့လွတ်တာကထောင်တစ်ခုလုံးဖြစ်တယ်ထောင်ထဲမှာရှိတဲ့ထောင်သားအလုံးကနှောင်ဖွဲ့ခြင်းနဲ့လွတ်မြောက်သွားတယ်ဒါကြောင့်မို့ချက်သုံးယောက်စီတိုင်းသင်နေကျွန်တော်ယုံကြည်သူများကတကောင်ရန်ချိန်မှာအင်မတန်မှမှောင်မိုက်တဲ့အချိန်မှာဖရာသခင်ကိုဆုတောင်းပတနာပြုမယ်ဖရာသခင်ရဲ့ကြီးစွာတော်ကိုချီးမွမ်းမယ်အချင်းတွေကဘလို့ပဲနာကျင်နေပါစေအချင်းတွေကဘလို့ပဲမကောင်းပါစေဘုရားသခင်ကိုသင်ကချီးမွမ်းမယ်ဆိုရင်ဘုရားသခင်ကောင်းမြတ်ခြင်းအကြောင်းတွေကိုသင်ကထုတ်ဖော်ပြီးတော့အသက်တာထဲမှာပေါ်လူနဲ့တိလာကဲသို့ချီးမွမ်းမယ်ဆိုရင်တော့သင်တယောက်ပဲလွတ်မြောက်မှာမဟုတ်ပဲနဲ့အခြားသောသူတွေပါလွတ်မြောက်ခြင်းခွင့်ကိုရမယ်ကျွန်တော်တို့ရဲ့တိုင်းပြည်ပါလွတ်ခြင်းခွင့်ကိုရမှာဖြစ်ပါတယ်ဒါကြောင့်မို့အချင်းတွေဘလောက်ပဲဆိုးဝါးနေပါစေဘုရားသခင်ကိုချီးမွမ်းလိုက်ပါအဲဒါကြောင့်မို့ချက်တော်ကြီးကိုမတော်ရစီတိုင်း2021ကိုသင်ပြန်ကြည့်တဲ့အခါမှာခါသီးမှုတွေဝမ်းနည်းမှုတွေစိတ်ပြတ်မှုတွေရှိကောင်းရှိမှာပါတို့ရရင်အဲ့ဒါတွေကိုမေ့ပလိုက်ပါ2022ကိုမသေးဆောင်ပါနဲ့2022ကိုသင်သေဆောင်ရမယ့်ရာကဖခင်ရဲ့ကောင်းမြတ်ခြင်းတွေဖြစ်တယ်ဖခင်ရဲ့ကျေးဇူးတော်တွေဖြစ်တယ်သင်ကို2021ခုနှစ်မှာကြွယ်ကာထားတဲ့မဆာထားတဲ့ဖခင်ရဲ့ကျေးဇူးတော်တွေကိုချီးမွမ်းပြီးတော့2022ဆိုတဲ့နှစ်သက်တဲ့ကိုဝင်စားပြီးတော့သင်တယောက်ပဲလွတ်မြောက်တာမဟုတ်ဘဲနဲ့သင်ရဲ့ချီးမွမ်းခြင်းကသင်ရဲ့မိသားစုသင်ရဲ့ပတ်ဝန်းကျင်သင်ရဲ့တိုင်းပြည်ကိုလွတ်မြောက်ခြင်းခွင့်ရမယ်ဆိုတဲ့အကြောင်းကိုဝင်ကားပါတယ်ကျေးဇူးတော်ကိုချီးမွမ်းလဲ2022တဲကိုဝင်စားနိုင်သောယုံကြည်သူများဖြစ်စေဖို့ဝင်ကားပါတယ်အားလုံးပေါ်မှာဖျာရှင်ကောင်းကြီးပေးပါစေ